ဒီမျိုးသားရဲ့အလုပ်ကတော့ချမ်းသာတဲ့သူတွေအတွက်လူသားစားပွဲအဖြစ်လုပ်ကင်ပေးရတာပါတနေ့မှာတော့ရက်ဆက်တဲ့အလုပ်ရှင်မဟာအမျိုးသားရဲ့ရင်ဘတ်မွေးတပင်ကိုဆွဲနှုတ်ပြီးစိတ်ပြက်စရာကောင်းအောင်ပဲစိတ်ထားကောင်းတဲ့အိမ်ပေါ်မလေးကိုအတင်းစားခိုင်းပါတယ်ဒီမျိုးသားဟာသူ့သမီးလေးအတွက်ဒီလိုအရှက်ရစရာတွေကိုတီးခံနေရတာဖြစ်ပြီးသူ့အစဉ်ပြေကြောင်းအိမ်ပေါ်မလေးကိုမျက်မိတ်ပြပြီးနှိမ့်သိမ့်ခဲ့ပါတယ်ဒါပေမဲ့အလုပ်ရှင်မကသူမရဲ့စီဦးပိန်နေတဲ့လက်တွေကိုအမျိုးသားရဲ့မျက်နှာနဲ့တုပ်ပစ်လိုက်တဲ့အခါမှာတော့အိမ်ပေါ်မလေးဟာမခံမရနိုင်ဖြစ်ပြီးငွေတွေနဲ့ပြစ်ပေါက်ကထွက်သွားခဲ့ပါတယ်နောက်ပိုင်းမှာစားချင်းစားကြံတွေကိုတင်းစင်းရဲ့အမျိုးသားဟာကိတ်မုတ်တစ်ဖက်ကိုတွေ့သွားပြီးအရေးကြီးတဲ့အရာတစ်ခုကိုတတိယသွားပါတယ်အဲ့ဒါကတော့ဒီနေ့ဟာသူ့သမီးလေးရဲ့မွေးနေ့ဖြစ်နေလို့ပါဆင်းရဲတဲ့သူတို့သားအဖအတွက်ဒါဟာသူတက်နိုင်တဲ့တစ်ခုလေးသောမွေးနေ့လက်ဆောင်ပေါ့အိမ်ပြန်ရောက်တဲ့အခါအိပ်ပျော်နေတဲ့သမီးလေးပေးမှာဖျောင်းတိုင်လေးတစ်တိုင်ထွန်းပေးခဲ့ပေမဲ့အလုပ်ရှင်စီကချင်းချောက်စာရောက်လာပါတယ်အခုချက်ချင်းပြန်မလာရင်အလုပ်ဖြုတ်မယ်ဆိုတဲ့စာကြောင့်သူဟာစိတ်မကောင်းစွာနဲ့ပဲဖျောင်းတိုင်ကိုကိုယ်တိုင်မှငင်းပြီးအလုပ်စီအပြေးပြန်ခဲ့ရပါတယ်သူပြန်ရောက်တဲ့အခါအလုပ်ရှင်မကအရန်ဒေါသထွက်နေပြီးတခြားကြက်သားတောင်းတင်းတဲ့မော်ဒယ်တယောက်ကိုပြကလူသားစားပွဲဆိုတာဒီလိုဖြစ်ရတယ်နေ့လိုဘိုက်ပူပူနဲ့ကငါအတွက်အရှက်ရစရာပဲလို့နှိမ်ချပြောဆိုပါတယ်အမျိုးသားဟာအလုပ်မပြုတ်ဖို့လူထောက်တောင်းပန်တဲ့အခါအလုပ်ရှင်မကရုပ်မာတဲ့အကြံနဲ့အလုပ်တစ်ခုပေးပါတယ်အဲ့ဒါကတော့လူသားချေတုတ်ခုံလုပ်ဖို့ပါသူဟာတကားဝမှာလဲနေပေးရပြီးချမ်းသာတဲ့ဧည့်သည်တွေကသူ့ကိုယ်ပေါ်ကိုနင်းချက်သွားကြပါတယ်သူ့ရဲ့ဂုဏ်သိက္ခာတွေဟာခြေလန်းတိုင်းအောက်မှာနင်းချေခံနေရချိန်မှာအလုပ်ရှင်မကတော့တဟာရင်မောနေပြီးအိမ်ပေါ်မလေးကတော့ခိတ်လန့်စွာကြည့်နေခဲ့ပါတယ်အဲ့ဒီအချိန်မှာပဲသူ့သမီးလေးစီကဖုန်းလာပါတယ်ဒါပေမဲ့သူဖုန်းမကင်နိုင်ခင်မှာပဲအလုပ်ရှင်မကဖုန်းကိုခြေထောက်နဲ့အားရပါးရနင်းချေဖျက်ဆီးပစ်လိုက်ပါတယ်ဒါဟာသူ့အတွက်တော့နောက်ဆုံးတီးခံနိုင်စွမ်းကိုကြော်လွန်သွားစေခဲ့ပါပြီနောက်တနေ့မှာတော့အလုပ်ရှင်မကသူ့ကိုအလုပ်ထုတ်လိုက်ပြီးငွေနှင်းငယ်ကိုပြစ်ပေးလိုက်ပါတယ်ဒါပေမဲ့သူဟာစိတ်တက်မကြပဲဂုဏ်သိက္ခာရှိရှိထွက်လာခဲ့ပါတယ်မိုးရဲရည်တဲ့လမ်းလျှောက်လာရင်အိမ်ပြန်ရောက်တဲ့အခါမှာတော့သူ့အိမ်လေးဟာဖျက်ဆီးခံလိုက်ရပြီးသမီးလေးဟာအပျက်စီးတွေကြားမှာတယောက်တည်းငိုနေတာကိုတွေ့လိုက်ရပါတယ်ခိုကိုရမဲသွားတဲ့သားဖန်နှစ်ယောက်ဟာမိုးခိုဖို့အတွက်ရက်ဆက်တဲ့အလုပ်ရှင်မရဲ့ကားကိုယ်တော်တွေကိုတိတ်တဆိတ်ကိုဝင်ခဲ့ကြပါတယ်။အဲဒီမှာတုံတုံရင်ရင်နဲ့ပေပေလေးဖြစ်နေတဲ့သူတို့ကိုအိမ်ပေါ်မလေးကတွေ့သွားပြီးစိတ်မကောင်းဖြစ်ကအင်ကြီးလေးကိုတိတ်တဆိတ်ခေါ်သွားပါတယ်။နှွေးထွေးတဲ့ဆောင်းတွေပေးပြီးနှစ်သိမ့်ပေးနေတော့မှပဲရက်ဆက်တဲ့အလုပ်ရှင်မဟာလေကားပေါ်ကနေဆင်းလာပါတော့တယ်။